တက်20ရွယ်ကရန်တိုင်းဒါအမ်ဒေါညိုဟာနေ့တနေ့ရဲ့အစကိုတူဝနာပါယာလက်ဝဲအားစားနဲ့စတင်ခဲ့တာတနည်းကျော်ရှိခဲ့ပါပြီ ဆိုဒီကပ်ထိုင်းနိုင်ငံတောင်ပိုင်းဖန်ကခိုင်ကဝါဝိုင်လက်ဝဲကလပ်မှာမွေထိုင်းလက်ဝဲအားစားနေ့ကိုနေ့စဉ်မနေ့6နာရီကနေ7နာရီအထိတူလေ့ကျင့်တင်ယူရပါတယ်နေတူကလက်ဝဲလေးကျင်ရင်ကိုယ်တာအဓိကထားလှုပ်ဆောင်နေပေမဲ့ပွဲထိုးရဲ့နေလာရင်အရင်ကတည်းကပိုပြင်းထန်တဲ့လေးကျင်ခန်းတွေကိုသူ့လှုပ်ဆောင်ရလိမ့်ရှိပါတယ်ဒီလိုပြင်းထန်လေးကျင်မှုတွေရဲ့အကျိုးရလကတော့လက်ရှိအချိန်အထိနှစ်နှစ်ကျော်အတွင်းထိုင်းနိုင်ငံမှာပဲထိုးပွဲ14ပွဲမှာသူဟာ10ပွဲအထိအနိုင်ရရှိထားပါတယ်ဒီလိုနေစဉ်ဆုံးကျွန်တော်တို့အခုဒီဖက်မှာကျတော့ဒီမှာနေတဲ့တော်တွင်းမှာဆိုအန်ထရိနီသွားမယ်ပြန်လာမယ်အဲပြီးတော့ဒီမှာကျွန်တော်လှုပ်เสียရဆိုတော့ထရိနီတစ်ခုပဲရှိတော့ဖြစ်စဉ်ကကျွန်တော်ထရိနီတစ်ခုပဲကျွန်တော်အဓိကပဲဥစားပြီးတော့လှုပ်ရပါမယ်အရင်ကပွဲမထိုးရင်ဆိုပုံပေါ်ပါလိမ့်မယ်ပွဲထိုးရမယ်ဆိုတပတ်ဆိုကျွန်တော်တော့ကြိုပြီးတော့ train train တယ်တော့ train ပြီးတော့ခက်တလေဆိုမှာပင်လယ်မှာကမ်းခြေတို့မှာတို့ခေါ်သွားပြီးတော့အဲ့လို train ပြီးရတာပါအဲ့ဒါရှိအမ်ဒေါညိုဟာလွန်ခဲ့တဲ့9နှစ်လောက်ကကင်နီပြည်နယ်မှာကြောင်းတွားတရင်ဝါသနာပါတဲ့လက်ဝဲလောကထဲဝင်ရောက်ဖို့အခွင့်တားခဲ့ပါတယ်ဘောဆေ sorry noNon-sparring, yes. Bonsai and Muay Thai. Muay Thai. Okay. Mauna ma chao yo te ma dutiya da phye de tu go. Wanna ba de lawei loka de wen yang pho mi ba de ka tbo ma cha be me. Ta myet da ri lo ma lut khe ba bu. Mi da su a phe me ba lo shi ya ba. Chana okay, dutiya chana mauna ma chao yo chana dutiya a let ba. Mi ba lo.တဘောကြတဲ့မှာလည်းမပါဒါပေမဲ့မလုံနဲ့ဆိုလည်းမပြောလောက်ပါလို့လည်းမပြောပါဘူးဒါပေမဲ့ကျွန်တော်ကတော့ကိုလုံနိုင်မယ်ကိုထင်တော့ကိုရွေးတဲ့လမ်းကတော့မရှာမိပါရတာဘာမှမပြောလို့ပါဘူးအေးအဒီနောဝါနာပါတဲ့လက်ဝဲပညာကိုလက်ကျစ်တင်ယူရင်တိုင်းနဲ့ပြည်နယ်ပြိုင်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ဖို့အရေးချေခံခဲ့ရပါတယ်အဲ့ဒီလိုရွေးချယ်ခံခဲ့ရပေမဲ့ကိုဗစ်ကာလနဲ့စစ်တဲ့အာဏာသိမ်းတဲ့နောက်နိုင်ငံရေးမတည်ငြိမ်မှုတွေကြားသူ့ရဲ့အိမ်မက်တွေကိုဆက်လက်အကောင့်ထဲမဖို့နိုင်တော့ဘဲနှစ်နှစ်ကြာရပ်တန့်ခဲ့ရပါတယ်။အဲ့ဒီနောက်2020နှစ်စပိုင်းမှာတော့တူဝါဒနာကိုပြန်အစာပြုဖို့ခွင့်လမ်းရရှိခဲ့ပြီးထိုင်းနိုင်ငံကိုတူထွက်လာခဲ့ပါတယ်။ဟောကျွန်တော်အန်တိုမျိုးကကျွန်တော်တို့ဒီကရနီပြည်နယ်ပေါ့ဗျာလားကြားပြည်နယ်ပေါ့ကျွန်တော်ဒီဟို2018လောကကျွန်တော်ကအဲ့ဒီမှာကြောင်းလေးတက်လို့တယ်ဒီဂရီနီမှာရှိတဲ့ဝေးလန်နဲ့ဒီကလေးတွေပေါ့ဗျာဆင်းရဲချိုးတဲ့ကလေးတွေပေါ့ဘော်ရာဆောင်လည်းဖြစ်တယ်ဗျာအခုကျတော့ကျွန်တော်တို့ဒီဟိုဥစား2021နောက်ပိုင်းကျတော့ဟိုမှာလည်းကြောင်းတွေလည်းပိတ်တယ်အလုံးကလည်းဟိုအခက်ခဲတွေရှိတော့သူကဒီထိုင်းနိုင်ငံကသူကဟိုကျွန်တော်တို့ခေါ်လိုက်တာဗျာအဲကျွန်တော်လည်းခေါ်လိုက်တာပေါ့ကျွန်တော်အများကြီးလူငယ်တွေပြောတယ်မင်းတို့မလုပ်ချင်တာလည်းပဲကျွန်တော်ကပေးလို့တာအမင်းကြောင်းတက်ရမယ်ဆိုတာမပြောတော့သူကငကူတဲ့ကြောင်းမတက်ချင်ဘူးတဲ့သူလုံးဝပဲထိုးမယ်ဆိုတော့ကျွန်တော်လက်ဝဲတယ်ဆိုလိုချင်တာကလုပ်ငန်းတစ်ခုကိုဟိုဒီဇိုင်းမမနဲ့ဟိုလှုပ်ချင်တဲ့လူငယ်တယောက်လို့မြင်တယ်ထိုင်းနိုင်ငံကိုစားရရောက်ချင်ပါပဲဘာသာစကားကတူအတွက်စိန်ခေါ်မှုဖြစ်ခဲ့ပေမဲ့ဒီစိန်ခေါ်မှုတွေကိုရအောင်ကြောဖြတ်ခဲ့ပါတယ်အခက်ခဲတော့အများကြီးရှိတော့ပါနော်ဟိုတခါတလေဆိုအများစီမှာတွားတင်ရတော့ကိုယ်ဘာသာစကားတွေလည်းနဲ့မတူတော့သူများဘာသာစကားနဲ့ပြောတဲ့ခါလေးဆိုကိုနားမလဲတဲ့ချိန်မှာအများရှိတာကိုယ့်ရဲ့တွေ့အစီခေါ်မှုပဲ။သူရဲ့မိဘရဲ့အစီမပြေတဲ့ချိန်မှာနောက်ပြန်တင်တော့အိုးတကယ်ကအာလောက်မယ်ဆိုပြီးတော့အဲလောက်ပြရလိုက်အဲ့လိုပဲရှိတယ်။ကျွန်တော်ဒါလောက်ပြလိုက်မယ်ဆိုတာလောက်ပြလိုက်မယ်ဆိုအဲအဲ့လိုမျိုးပဲရှိတယ်။ရိုးရလက်ဝဲကျော်ဖြစ်ဖို့ကြိုးပမ်းနေတဲ့ကရန်တိုင်းဒါအမ်ဒေါညိုတို့လိုလူငယ်တွေရှိသလိုတစ်ဖက်မှာလည်း
ထိုင်းဘင်းဖလားချန်ပီယံဆုကိုနှစ်နှစ်ဆက်တိုက်ရယူနိုင်ခဲ့ပြီးမွေတိုင်းဆက်ရှိပွဲမှာ18ပွဲဆက်ရှုံးပွဲမရှိမှတ်တမ်းကိုရယူထားနိုင်တဲ့ကယန်းဖိုက်တာဘရော်နီကာနဲ့တိုင်းပေါင်းစုံကိုခံပညာ MMA ကစားသမားအန်တိုနီယာတို့လိုကယန်းတိုင်းလူတွေလည်းရှိပါတယ်2022ခုနှစ်အော်တိုဘာလ23ရက်မှာပထမဆုံးပွဲစဉ်အနေနဲ့ထိုင်းနိုင်ငံမှာမြန်မာလူမျိုးနဲ့ရှင်ပိုင်ထိုးတက်ခဲ့ရပြီးအမှတ်နဲ့ရှုံးနိမ့်ခဲ့ရပါတယ်ပွဲအတွေ့အကြုံမရှိတဲ့သူအတွက်ပွဲဥထက်ပွဲမှာလုံနိုင်ရတာနဲ့မလုံလိုက်ရတဲ့ထိုးကတ်တွေကိုနှမျောမိတယ်လို့သူကဆိုပါတယ်ပထမဦးဆုံးစာထိုးတဲ့ပွဲစဉ်မှာရင်ကုန်စိတ်လို့ရှားပေမဲ့နောက်ပွဲစဉ်တွေမှာတော့စိတ်လို့ရှားတာတွေတိတ်မရှိတော့ဘူးလို့သူကဆိုပါတယ်။2022ဘာလဲဟိုကအော်တိုဘာလဲပွဲစာထိုးတာပေါ့နော်။အဲ့မှာပထမဆုံးပွဲစာထိုးတဲ့အော်တိုဘာ2022မှာပဲပွဲစာထိုးတယ်ဗျ။အစထိုးတဲ့ချိန်ကျတော့ကိုစင်ပေါ်မှာရောက်မှန်းတိတ်တော့မတိတာဘူး။ဟိုဘလိုစင်ပေါ်ရောက်လဲပေါ့။အဲ့လိုမျိုးရှိတယ်။အခုတော့နည်းနည်းတော့ယူတော့တယ်လို့ခံစားရမှန်းဒါပေမဲ့အရင်တော့ပွဲတစ်ခါမထိုးဘူးတော့ကြည့်တဲ့ပုံစံနည်းနည်းတော့ရင်ခုန်စင်လည်းကောင်းတယ်အခုနောက်ပိုင်းမှာတော့အားဒါကျွန်တော်တက်နေကြပါပဲနောက်ကျတဲ့ကျွန်တော်တက်ပါပဲဆိုတဲ့အနေနဲ့ရေးစေးပါပဲရှုံးပွဲတွေနဲ့ရင်ဆိုင်ရတဲ့အခါစိတ်သက်ကြတာတွေရှိပေမဲ့အနီးနားဝန်းကျင်ကသူတွေရဲ့ပြောဆိုမှုတွေကသူ့ကိုပူကြိုးစားခြင်းစိတ်ဖြစ်ပေါ်စေခဲ့ပါတယ်ရှုံးသွားတဲ့အချိန်မှာတခါတလေတော့နည်းနည်းပါတော့နည်းနည်းတော့စိတ်သက်ကြတော့เนาะဒါပေမဲ့စိတ်တကြတူများဘယ်လိုတွေကိုပြောလာဆိုပြန်စူးစမ်းမယ်ပြန်စူးစမ်းမယ်ဆိုတော့အတွေးပြန်ဝင်လာတခါတလေဆိုကိုနှစ်နာပြောလေလေဟိုကပူစူးစမ်းရစိတ်ရှိလေလေပဲကျွန်တော်ကျတော့အဲ့လိုမျိုးဖြစ်တော့တော့ကိုနိုင်တဲ့ချိန်မှာကျွန်တော်ဘယ်လိုတငယ်ချင်းပေါ်တာတွေအပေးတော့အပေးကျွန်တော်လည်းတခါမှအဲ့လိုပျော်ရွှင်မှုမရခဲ့လို့အရန်ပျော်ခဲ့လက်ရှိပြိုင်ပွဲတွေမှာဝင်ရောက်ရှင်ပြိုင်နေပေမဲ့ဒေတာတွန်းပွဲငယ်တွေဒါဖြစ်တာကြောင့်မိဘကိုပြန်ပြီးတော့မထောက်ပံ့နိုင်သေးဘူးလို့ဆိုပါတယ်မိဘတော့ပြန်မထောက်ပံ့နိုင်သေးပါဘူးပွဲငယ်တော့အလောင်းမရအောင်ကိုပက်တီဖိုးလေးတော့မှအဲ့လိုပဲပြန်ရဒီလိုဒေတာတွန်းပွဲငယ်တွေကနေနိုင်ငံတကာအထူးမှတ်ပြုပြိုင်ပွဲတွေအထိဝင်ရောက်ဖို့လက်ကျင့်စူးစမ်းနေပါတယ်အကယ်၍အတက်ကြီးလို့လက်ဝဲဆံထုံးနိုင်တော့ရင်နိဗ္ဗာန်အဖြစ်မျိုးဆက်တဲ့လူငယ်တွေကိုလက်ဝဲပြင်းများပြန်လည်မျှဝေပြဖို့ကသူရည်မှန်းချက်ပါကျွန်တော်တို့လူမျိုးကဘာတီအောင်တော့ကျွန်တော်ကဝမ်းချန်ပီယံတီကျွန်တော်တဲ့ဖို့ကျွန်တော်စူးစမ်းနေပါတယ်အဒီကျွန်တော်လုံးဝအတက်ကြီးမထိုးနိုင်တဲ့ချိန်ချင်းကျွန်တော်နိဗ္ဗာန်ပြောမျိုးဆက်တဲ့လူငယ်တွေကျွန်တော်ပြန်ပြောမျှဝေပေးချင်တယ်ဘာဖြစ်လို့ပေးချင်လဲဆိုတချို့လူကျွန်တော်လူဝတ္တနာတူတဲ့လူရှိမှာပဲဆိုပြီးတော့အဲ့လိုပဲကျွန်တော်ပေးချင်တော့ကြည့်မယ်အေးထိုးမယ်ဝမ်းအင်းအေးဝမ်းဒီအေးကမ်းမယ်ကိုဘေကာလာနဲ့အာနာဒိနောက်ဆက်တွဲအကျိုးဆက်တွေကြောင့်ဖြီးတွန်းကလူငယ်တွေဟာစိတ်ပါဝင်စားရဝါနာတွေကိုစွန့်လွန့်ဆုံးရှုံးနေရတယ်လို့တစ်ဖက်မှာလည်းတိုင်းပြည်ကောင်းဆောင်ဖို့အိမ်မက်တွေဆက်လက်အကောင့်ထဲပေါ်နေတဲ့အမ်ဒေါ်ညိုတို့လိုလူငယ်တွေလည်းရှိလို့နေပါတယ်။အိမ်မက်တွေကိုလက်လွတ်ဆုံးရှုံးနေရတဲ့ဝါနာတို့လူငယ်တွေကိုလက်ဝတ်ပညာပြန်လည်မျှဝေပေးဖို့စိတ်ကူးစန္ဒရှိတဲ့သူအတွက်တော့ကင်းနီပြည်နယ်ဒေတာတို့နေရာတချို့မှာလက်ရှိပညာကိုတောရောက်မျှဝေရင်နေရက်တွေကိုအကျိုးရှိရှိကုန်ဆုံးလို့နေပါတော့တယ်။ဘုရားကျပေါ်ပေကားနဟာ